2016ရဲ့နေ့အတွက်တန်လွင်ခတ်သတင်းဌာနရဲ့နေ့စဉ်သတင်းအစီအစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီသတင်းအစီအစဉ်ကို YouTube Channel ကနေလည်းကြည့်ရှုနိုင်ပါပြီ။ကျွန်မကရမင်းမဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မုံတိုင်းပြည်လဲထူထောင်ရေးပြည်တွင်းပြပအဖွဲ့အားလုံးနဲ့လက်တွဲဆောင်ရွက်မယ်လို့ရခိုင်တပ်တော်ကပြောတဲ့အကြောင်းတထုံမြို့နယ်စူပေါင်းရုံရှော့တိုက်ဒုံးနဲ့အပြစ်ခံလိုက်ရတဲ့ဖြစ်စဉ်စစ်ကောင်စီတပ်ကဖမ်းဆီးခေါ်ဆောင်သွားတဲ့ KNU ဒုက္ခရဲ့မိသားစုဝင်တွေပြည်လဲလွတ်မြောက်လာတဲ့အခြေအနေစမ်းချောင်းမြို့နယ်နဲ့ရွှေပောက်ကံမြို့မှာမပေါက်ကွဲသေးတဲ့လက်လုံမိုင်းရှစ်လုံးတွေ့ရှိခဲ့တဲ့တဲ့ပဋိစိန်အပအဝင်မြမပို့ကုန်ပဲတန်ကျိန်2000လောက်တရုတ်ဘက်ချမ်းမှာချိတ်ပိတ်ခံထားရတဲ့အကြောင်းဒါရိုက်ကိုတင်ဆက်ပေးသွားပါမယ်ရှင်မောခမုံတိုင်းအလုံးရခိုင်ပြည်နယ်မှာစားနပ်ရိက္ခာစေဝါနဲ့အိမ်တွေပြန်ပြင်ဖို့ပစ္စည်းတွေအရွေးပေါ်လိုအပ်နေတဲ့အတွက်အင်ဒိဇင်းနိုင်ငံတွေရောနိုင်ငံတကာကပါကူညီဖို့ရခိုင်အမျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAAA ကပန်ကြားလိုက်ပါတယ်မုံတိုင်းပြည်လဲထူထောင်ရေးအတွက်ကုလသမဂ္ဂနဲ့နိုင်ငံတကာအဖွဲ့အစည်းတွေအပါအဝင်ပယ်အဖွဲ့နဲ့မဆိုလက်တွဲဆောင်ရွက်သွားမယ်လို့ရခိုင်တပ်တော် AA ကပြောတာပါ။ဆိုင်ကလုံးမုံတိုင်းမုခကြောင့်တိုင်းနဲ့ပြည်နယ်အသီးသီးမှာနေအိမ်864လုံး၊သာသနိကအဆောက်အုံ71လုံး၊ဖုံးတော်ကြီးကျောင်း16ကျောင်း၊စာတင်ကျောင်း64ကျောင်း၊စေယုံစေကန်14ခု၊စက်တရွေတာဝါတိုင်း9ခု၊လမ်းမီတိုင်း82တိုင်းနဲ့ဌာနဆိုင်ရာအဆောက်အုံ38လုံးပျက်စီးခဲ့ပြီးပြည်သူ3ဦးသေဆုံးခဲ့တယ်လို့စစ်ကောင်စီကမေလ15ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။စစ်ကောင်စီထုတ်ပြန်ချက်ထဲကြော်လွန်ပျက်စီးမှုတွေရှိနေပြီးလက်တလောပြန်လည်ထူထောင်ရေးအတွက်လိုအပ်ချက်တွေလည်းရှိနေတယ်လို့ဒေသအခြေဆိုင်ကူညီသူတွေကလည်းတန်လွင်ခတ်ကိုပြောဆိုထားပါတယ်ရှင်။မွန်ပြည်နယ်မှာရှိတဲ့တထုံမြို့နယ်စူပေါင်းရုံးကိုမေလ15ရက်နေ့မွန်လယ်တနားရီလောက်မှာရှော့တိုက်ဒုံးနဲ့ပြစ်ခတ်တိုက်ခိုက်ခံခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်တထုံမြို့လေရင်ခွင်းဟောင်းအနီးမှာရှိတဲ့စူပောင်းရုံကိုရှော့တိုက်ဒုံးနှလုံးနဲ့အပြစ်ခံရတာဖြစ်ပြီးလူထိခိုက်ဒေဆုံးမှုတော့မရှိခဲ့ဘူးလို့ဆိုပါတယ်စစ်ကောင်စီထိန်းချုပ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမြို့နယ်ရဲတပ်ဖွဲ့မှူးချုပ်ပြည်တွင်းအခွန်ဦးစီးဌာနတွေတည်ရှိတဲ့မြို့နယ်စူပောင်းရုံလည်းဖြစ်ပါတယ်ဒီဖြစ်စဉ်ကိုစစ်ကောင်စီဘက်ကဒေသကာကွယ်ရေးတပ်ဖွဲ့တွေပြစ်တာလို့ပြောဆိုထားပေမဲ့သက်ဆိုင်ရာဒေသကာကွယ်ရေးတပ်ဖွဲ့တွေဘက်ကတော့ထုတ်ဖော်ပြောဆိုတာမျိုးမရှိသေးပါဘူးပြီးခဲ့တဲ့ဧပြီလ3ရက်မွန်လွယ်ပိုင်းကလည်းတထုံမျိုးအောက်ကျင်းရပ်ကွက်မှာရှိတဲ့တထုံခရိုင်လာဝကရုံးကိုမိရှုဖျက်ဆီးခံခဲ့ရပါတယ်ရှင်ပဲခူးတိုင်းညောင်လေးပင်ခရိုင်ကြောက်ကြီးမြို့နယ်နတ်တန်ကွင်းကျေးရွာအုပ်စုရေရင်ကုန်းကြီးကျေးရွာမှာနေထိုင်တဲ့ KNU ဒုက္ခရဘရိုစောဆဲခေရဲ့ညီနဲ့တူဖြစ်သူတို့ကိုစစ်ကောင်စီတပ်ကဖမ်းဆီးခေါ်ဆောင်သွားပြီးတဲ့နောက်မင်းညပိုင်းကပြန်လည်လွတ်မြောက်လာတယ်လို့ဒေသခံတွေကပြောပါတယ်။မေလ14ရက်နေ့ညနေ9နာရီလောက်မှာစစ်ကောင်စီတပ်ကကျေးရွာတွေကိုဝင်ရောက်လာပြီး KNU ဒုက္ခဘရိုစောဆဲခေရဲ့ညီစောတာခေနဲ့တားဖြစ်သူစောပန်းချိုတို့ကိုဖမ်းဆီးခေါ်ဆောင်သွားခဲ့ရတာကနေကျေးရွာထိပ်အရောက်မှာပြန်လွတ်ပေးခဲ့တာလို့ဆိုပါတယ်။ပြီးခဲ့တဲ့မေလ10ရက်ညနေ9နာရီလောက်ကမုံမြို့နယ်ညောင်ပင်သာကျေးရွာကကလေးငယ်9ယောက်အပါအဝင်ဒေသခံပြည်သူ19ယောက်ကိုစက်ကောင်စီတက်ကအစုလိုက်မီးရှို့တပ်ဖြတ်ခဲ့တယ်လို့ဒေသခံတချို့လည်းပျောက်ဆုံးနေတာပါ KNU တပ်မဟာ3နယ်မြေအတွင်းမှာနယ်မြေလုံခြုံရေးရယူထားတဲ့ KNL ပူပေါင်းတပ်ဖွဲ့တွေနဲ့စက်ကောင်စီတက်တွေကြားနှစ်ဖက်စစ်ရေးတင်းမာနေတယ်လို့ KNU ကထုတ်ပြန်ထားပါတယ်ရှင်ရန်ကုန်စမ်းချောင်းမြို့နယ်နဲ့ရွှေပောက်ကံမြို့မှာမပေါက်ကွဲသေးတဲ့လက်လုံမိုင်း၈လုံးကိုတွေ့ရှိခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်တွေကပိတ်ဆို့ဆစ်ဆေးနေတယ်လို့မြို့ကန်တွေကပြောပါတယ်။ဒီနေ့မနက်9နာရီလောက်ကမြောက်ကလပါမြို့နယ်ရွှေပောက်ကံမြို့21ရပ်ကွက်မှာရှိတဲ့ညောင်ရမ်းလန်းနဲ့ပကံလန်းတောင်မှာစစ်ကောင်စီတပ်ကလက်လုံပုံ၄လုံးကိုတွေ့ရှိခဲ့တယ်လို့ရပ်ကွက်နေသူတအူကပြောတာပါ။တက်ဆက်ထဲမှာပဲမနေ့ညနေပိုင်းကစမ်းချောင်းမြို့နယ်လင်းလွန်းတောင်ရပ်ကွက်ကနေရာ၄ခုမှာမပေါက်ကွဲသေးတဲ့လက်လုံပုံ၄လုံးကိုစစ်ကောင်စီတပ်နဲ့ရဲတွေကတွေ့ရှိခဲ့တယ်လို့ဆိုပါတယ်။ပုံတွေ့ပြီးတဲ့နောက်စစ်ကောင်စီတပ်နဲ့ရဲတွေဟာအနီးတစ်ဝိုက်ကလမ်းသွာလမ်းလာနဲ့ကားတွေကိုစစ်ဆေးခဲ့တယ်လို့ရပ်ကွက်မှာနေထိုင်သူတွေကပြောပါတယ်ရှင်။တရုတ်ဘက်ကတင်ပို့နေတဲ့ပဲဒီစိန်အပါအဝင်မြမပို့ကုန်ပဲတွေတန်ချိန်2000လောက်တရုတ်ဘက်ချမ်းနေဆက်9000လောက်မှာချိတ်ပိတ်ခံထားရတယ်လို့နေဆက်ကုန်သည်လုပ်ငန်းရှင်တွေကပြောပါတယ်။တရုတ်မြန်မာနယ်စပ်အထက်ကုန်သွယ်ရေးလမ်းကြောင်းဖြစ်တဲ့ကျင်းစံကြော့မှန်ပိုင်းကနေတရုတ်ဘက်ကိုတင်သွင်းခဲ့တာပါ
နေဆက်တရားဝင်ကုန်သွယ်ရေးလမ်းကြောင်းကနေတင်ပို့နေချတိုင်းဆောင်ရွက်တာဖြစ်ပေမဲ့ခိုးလန်းကနေဝင်လာတဲ့ဆိုတဲ့အကြောင်းပြချက်နဲ့တင်ပို့တဲ့ကုမ္ပဏီ၃ခုကတာဝန်ရှိသူတွေကိုလည်းဖမ်းဆီးချုပ်နှောင်ဆက်ဆဲမေးမြန်းနေတယ်လို့ဆိုပါတယ်ကြေုပ်ဘက်ကနေဆက်ကုန်သွယ်ရေးမူဝါဒတွေမကြာခဏပြောင်းလဲနေတာကြောင့်မြန်မာပို့ကုန်လုပ်ငန်းရှင်တွေအတွက်အခက်အခဲဖြစ်နေကြတာလို့ကုန်သ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန